နေလာကြမှာဒီရညီမစကားတွေအများကြီးမပြောတော့နော်ညီမဖုန်းကတခါတည်းကြတော့ဗီဒီယိုလိုက်ထားရတဲ့ပြည့်ပြည့်သွားတာပြီးတော့ခါကအဲ့ပြည့်ပြည့်သွားတော့အားလုံးမိကောင်းချမ်းမပါစေလို့ဆုတောင်းပါတယ်ညီမပြောမဆုံးမချင်လို့ခုနကပါအားလုံးပေါ့နော်မိကောင်းချမ်းမပါတည်တာလည်းညီမပြောပြီနော်ညီငယ်လေးပြောပြမယ်ဒီနေ့22ရက်5ပါနော်ညီငယ်လေးပြောပြမယ်ညီမကဒီမရှိပြည့်နေတဲ့ဌာနလေးရေလုံးဖတ်ပြမယ်ပေါ့နော်အိုက်လာပေါ့မုံနိုင်ပြီးတိတ်ကျေးဇူးတွေအတွက်ရခိုင်ပြည်သူတွေရခိုင်ပြည်သူတွေကို SSPP က3000ကူညီတယ်တဲ့နော်ရွှေပြည်နယ်မြန်မာမေလ22ရက်နေ့မုံတိုင်းပြည်ချောင်းပြည်စီဆုံချုံမှုဂျုံကရရခိုင်ပြည်သူတွေရှမ်းပြည်တူတဲ့ရေဘာဒီ SSPP ရဲ့ဆက်အေက3000တူတန်းကြောင်းရခိုင်မျိုးသားဖွဲ့ချုပ် URL အေကဒီနေ့မေလ22ရက်နေ့မှာထုတ်ပြန်တယ်ဒုက္ခရောက်နေတဲ့ရခိုင်ပြည်သူတွေကိုအခုလိုမဟာမိတ်ပေးတာပြီးတော့အားရောက်တူတန်းတဲ့ပုံမှာကျေးဇူးအထူးတင်ကြောင်းဘယ်လိုမျိုးကအေးရပြောနေမှာဘာလို့ထုတ်ပြန်တာမျိုးမုံတိုင်းပြည်သူရခိုင်ပြည်သူတွေကိုအမျိုးသားညီညွတ်ရေးဆိုတာအညကြီးရတဲ့တင်းတထောက်ခုနေတယ်အေးရဲ့ဘောနောမဟာမိတ်ဖွဲ့ပြည်သူကချင်းတက်မလို့ခရိုင်တင်းတုံးလောင်းကိုကန်တက်မလို့ MND ရတင်းတထောက်တောင်းတက်မလို့3500လူလန်းချောင်းနဲ့ပြန်လေထူထောင်ရေးနိုင်ငံတကာနဲ့အာဆီယံနဲ့အကူအညီတွေနဲ့ဝင်ရောက်နေပြီဖြစ်ကြောင်းဒေတာတွေတင်ရင်းဒီမှာတော့ပေါ်ပြထားတယ်တဲ့နော်အဲညီမအများကြီးဖန်ပြတော့အောက်ပါနော်မေလာဆက်ရှင်နေရထုတ်ပြန်ထားတယ်တဲ့မုခမောင်းလိုက်ကြမှာတိတ်ဆုံ155ခုရှိပြီးတော့အဆောက်အုံ1500ကျော်ပြည့်စီခဲ့ဟို RFP ပေးတာပြန်တော့မှညီမကြည့်လိုက်တာကကျတော့19ရက်နေ့လာမယ်ရခိုင်ပြည်နယ်ပုံမကျွန်းရနောက်ပေါတော်ရနောက်တစ်ခါဖြစ်တာတော့အများကြီးပေါ့နော်ဒါပေမဲ့ IT သားလေးတွေကကျတော့ဒီလမ်းဘက်သွားလာဖို့ကိုအရန်ခက်ခဲတဲ့တကယ်ဝေးလံခောင်းနေနေရာလေးလို့ပြောတယ်ဟုတ်လားညီမမတင်ဒီမှာမရဘူးစစ်တွေပဲပဲရဖို့လားတော့ခါကြတော့ခရီးဆိုင်ပါစစ်တွေဒီမဲ့ပြပိုင်းလောက်ဖွေရဖို့လို့ဆိုအားလုံးမျိုးဆိုင်ပါပေါ့နော်ဘီကင်းကြပါတယ်လို့ဆိုတော့မှအဲ့မှာအကူကြီးတွေအများဆုံးကိုအနာလို့ပြောတယ်ရေတောက်ဖို့အရင်ခက်ခဲနေတယ်သူကဒီပင်းလေးငန်လေးကအိုက်ထဲဝင်သွားလို့ဆိုတော့ရေကအရင်ရှားနေတယ်ပုံနဲ့ကျုံတော့ပေါက်တော့လို့နောက်သုံးခုပြောတာပေါ့တစ်ခုကညီမမေးတယ်အများဦးရှေ့ချမ်းလားနောက်ချမ်းလားသူပြောလို့ပြောညီမမေးတယ်နော်အနာ RFP ပေးတာပြန်လာမှကြည့်လိုက်နောက်က RFP ပေးတာပြန်လာမှပဲပြောထားတယ်ဒီပေါ့ဒီစက်မှုအင်ဂျင်နီယာတွေကဒီပေါ့စစ်သားတူကဘေးကပြန်သွားမှပို့တာအဲ့ဒါတော့သူတို့ရဲ့အထက်ကပေါ့နော်ဒီတရင်မှုလည်းပါလာမျိုးအဲ့ဒါကသူတို့အရန်ခိုင်းတာလေခိုင်းတာညီမပြောဒီလိုမျိုးပေါ့ဒီစင်းငင်းစင်းကန်းနဲ့မြည်တဲ့အလုပ်တွေမဟုတ်ဘူးပေါ့ကွာဒီနွားတွေကိုလည်းကြောင်ခိုင်းတာဆိုလားနွားတွေမြေညာမပြတ်တဲ့ကြောင်ခိုင်းတာဆိုလားဟုတ်မဟုတ်ညီမမသိဘူးနော် RF မှာပြောနွားတွေကိုကြောင်ခိုင်းတာပေါ့ကွာပြီးလာစားတွေကိုလည်းအပြည့်တော်တော်ထောက်မပေးဘူးဆိုလားပဲ RF မှာဒီလိုခါကြတော့အဲ့လိုမျိုးလုံလောက်တာတိတ်ပြီးတော့မကြိုက်ဘူးဆိုရင်လည်းညနေနေစက်တာရှိရဲ့ဖန်အဲ့လိုမျိုးပေါ့တော့ထောင်နေမှာလေကွာကြီးနိုင်ရဲ့ရင်းနေပေါ့ကွာအဲ့လိုမျိုးတွေဖြစ်တဲ့အနာမှာကွာအဲ့လိုမျိုးကတော့မနေစက်တယ်ညီမပြောရတော့ဒီတက်မလို့ညီမတို့ရင်းမလဲလေးစားတယ်မလေးစားဘူးညီမမပြောဒါနဲ့ပေါ့ကွာဥပမာပေါ့ဒီအလုံးလောက်တာဘာညာတွေဖြစ်တယ်ဆိုရင်ဒါပြောရမယ်ဆိုရမယ်ဟာဒီပြစ်ဒဏ်ပေးရမယ်ဒါနဲ့ဟိုငါအကြီးဆိုတဲ့ပုံစံနဲ့အောက်လက်နေတာလည်းနိုင်တဲ့ပုံစံလည်းမကောင်းကွာဥမာအပြစ်ပေးတယ်ဆိုတော့ဥမာညီမတို့အလုံးလုံးတဲ့နေရာမှာဆိုအလုံးလုံးတိုင်းလွဲချော်သွားရဆိုတော့စုနေငောက်တယ်နောက်ဒီလိုမဖြစ်ဘူးဒီလိုမျိုးညီမတို့မိန်းကလေးဆိုတော့မိန်းကလေးပုံစံပေါ့ယောက်ျားလေးမှဆိုတော့ဒီချက်အားမပေးမှာပေါ့နော်ညီမပြောချင်တာအဲ့တော့လိုရတဲ့ပုံစံတရားမနေဆက်ဖို့ပေါ့ဗျာညီမပြောချင်တာအဲ့လိုကြီးအကြီးတိုင်းရဲ့စိတ်နေဆက်တာကညီမမကြိုက်ဘူးတင်ပါလားအမပေါ်ကိုရီးယားကလည်းမလို့မြင်ဘူးလို့ပြောပါညီမသူကဒီဘာလဲဒီပစ်တန်တစ်ခုကြောက်တော့သူ့ကိုအနာစေပတ်ကြောက်ပုတ်လေးထမ်းပြီးပြေးခိုင်းတယ်ဒါမျိုးပေါ့ဥပမာကိုပြောမယ်ဆိုရင်အရင်ကြီးတော့မဟုတ်ဘူးကွာတချို့ကလည်း high ထိုးလာအခါ20ဝါရမို့ညီမတို့ကကျွန်တော်တည်နေမှာအရင်ကြီးလုံးမဆန်ညီမနေဆက်မှုကြီးကြောင့်မကောင်းဘူးပေါ့အဲ့တော့ကဲစကားမပြောကြမှာဆိုတော့ဒါနဲ့ကြားတော့မှာညီမဖုန်းပြေးတော့အဲ့ဒါပြီးတော့ခါကြတော့ဒီမိုးပြေပြေကလည်းပါပါမှာမျိုးသားတုံးတနက်ပြေခံရလို့တည်ဆုံးနေတယ်နော်ရှမ်းတော်ဖေခေါင်းမျိုးမိုးပြေပြေကလည်းပါပါမှာဦးမြင့်နဲ့အသက်60ရဲ့အဖိုးကြီးတနာပါတယ်ပေါ့နော်တနက်ပြေခံရပြီးတည်ဆုံးသွားတယ်တဲ့ရွှေလိုက်ကောပရိုက်တာတည်စရာတည်ရတယ်ဒီမိလာ22ရက်နေ့မှာတဲ့နော်ဦးမြင့်ဆိုဒီမှာလိုက်ကောနေပြီးဘောလခဲမျိုးမှာတဲ့၎င်းရဲ့ဒီဘောလခဲလာမှုတိုက်ပွဲဖြစ်နေပေါ့နော်ဒီဥစားပေါ့နော်အဲ့တော့အဲ့လိုမျိုးတနက်နဲ့ပြေခံတည်ဆုံးသွားတယ်တဲ့နော်နောက်တစ်ခုကကြာညီမတို့ဒီစရောင်မျိုးမအောင်အဲ့ဒါညီမပြောပြီးနော်အဲနောက်ကွက်ကြကနာပါတယ်ပြည်ဦးလေးမှာပေါ့ကွာအဲ့ဒါကြောင့်လက်တွေ့ရေးကနေမှမျိုးသားတူကြောက်ဆုံးပြီးတော့တည်နေရတယ်အဲ့မန္တလေးတိုင်းပြည်ဦးလေးမျိုးနဲ့တက်ကန်ချိုင်ကြီးရွာညီမလည်းလက်တွေ့ရေးကနေမှမျိုးသားတူပြုတ်ကြပြီးတည်ဆုံးနေလို့တည်ရတယ်ဒီနေ့နေလာ20နှစ်နေပြည်ဦးလေးမျိုးအမှတ်နဲ့အမှတ်9နေနေနော်တ
တက်ကန်ချိုင်းရောမှာလက်တို့ကြီးကလည်းမတက်တော့ငါနဲ့အမျိုးသားတို့တည်ဆုံးသွားတယ်တဲ့နော်ဘာလောင်းလဲတော့မသိနောက်ကဒီနေ့လည်းဖားကတ်မှာအမျိုးသားတို့တနက်နေ့ပြစ်တက်ခဲ့ရတယ်ဖားကတ်မှာလည်းသိရတယ်လားနော်အချင်းကြီးနဲ့ဖားကတ်မျိုးပေါ်ဝန်ရက်ကွက်မှာတဲ့အမျိုးသားတို့လည်းပြီးတော့တနက်ထိခံပြီးတည်းကပြင်းထန်ဆုံးဆုံးရတယ်လို့အမျိုးသားတို့ကပြောမေလာ24ရက်နေ့နာရီဝင်းကျင်မှာဥဇော်ထူအသက်50နှစ်ဆိုတော့ကိုယ်လာတော့ဝင်နေအမြင်သိလို့ဆိုတော့လာရောက်ပြခတ်တော့ဒေတာကမျိုးသားတို့ကဘာတို့ဘောကပြစ်သွားတော့မသိလိုက်ဘူးလေ။တရားတော့ပြေးထိုင်နေလို့လည်းတော့မသိသေးဘူး။ဒီမှာလည်းသိမလားမသိဘူး။နော်။ဒါမျိုးပေါ့ကွာ။နောက်ကွာညီမတို့ဒီမောင်စုမှလည်းအဲ့မှာစကားစားနေကြီးနေပူပေါင်းတက်တဲ့ကိုရဲ့ဇာတိုက်ပွဲပြေးထိုင်နေတယ်နော်။နော်။ရှန်ကီဒီနေဆက်ဒီမောင်စုအရှိတ်အချမ်းပါလေတိရ။နော်အများကြီးဖမ်းပြအောင်နော်။ဘောကဘာဖြစ်ဆုံး။နောက်ကွာလာရှူအသက်မိုးဝမ်းကြောင်းလေ။အဲ့ဒါကြောင့်ညီမတို့လာရှုပေါ်ကအသက်မိုးဝမ်းကြောင်းပေနန်းကြောင်းမှာပောက်ွယ်မှုဖြစ်တာလေဒီနေ့မေလာ24ရက်နေ့မနေ့အစောပိုင်းတနအိဝင်းကြီးကရှမ်းမြောက်လာရှုမြို့ရပ်ကွက်စနစ်အသက်မိုးဝမ်းကြောင်းပေနန်းကြောင်းမှာလက်နက်ကြီးသုံးလုံးကြောင်ရောက်ပောက်ွယ်မှုဖြစ်သွားတယ်တဲ့အကြောင်းဆောင်ဒီနေ့နှလုံးပျက်စီးဆုံးရှုံးသွားတယ်နော်တနာပါတယ်တော်ရရပေါ်အတွင်းထဲကလူတွေဒဏ်ရာရတော့တဲ့အဆောင်တော့ဆေးရုံပို့ထားတယ်လို့ပြောတယ်တဲ့စကားစတက်ကူတော့ပြစ်တဲ့သဘောပဲတဲ့စကားစရဲ့တက်ကူပြစ်တဲ့သဘောပဲတဲ့သူတို့တထဲကိုမရောက်ဖ ೇನೆ အကြောင်းနဲ့နေပြီးမှကြာလာဆိုတော့ငကောင်းဆက်ပြောပါတယ်စကားစကိုလမ်းပြစ်တာဒါနဲ့စကားစဒီမရောက်ဘူးနောက်မောင်းဝင်မျိုးနေမှာလေအာဆီယဆက်နဲ့ပီယန်နာတို့တက်ဖွဲ့ရေးကြောင့်စီရီတင်မမှုမျိုးရှိရရှမ်းတော့မောင်းဝင်မျိုးနေရှမ်းပြည်ပြန်လေထူတော့ရှမ်းပြည်ကလည်းတော့အရင်ကလက်လက်ခိုင်ညားပြီးတော့ဒီမှာတို့ဒီဘလူးဘုံနဲ့တော့မပြီးတော့ဘူးအချင်းချင်းနေတင်းတင်းတော့ပိုကောင်းနေပေါ့နော်အခုကမတည့်တာအစီအစဉ်နဲ့ပုံပြမျိုးသားပြလူမျိုးရေးဖွဲ့ချုပ်ပြန်လာလို့လေတဲ့စီရီတင်မနေလို့သိရတယ်။မောင်းမွေမျိုးနေတဲ့ကအင်ချီတရားဝင်ချင်းရှိတယ်တဲ့ပုံလူမျိုးတွေနေထိုင်တဲ့နိုင်ရံနဲ့လွယ်ခွေရွာမှာမေ20ရက်နေ့ကနေဒီနေ့မေ22ရက်နေ့ဒီအစီအစဉ်ကဝင်ရောက်နေထိုင်ကြပြီးရွာသားတွေကိုတဲ့အပြင်ပေးမထွက်ပဲနဲ့အကာအကွယ်ယူထားကြတယ်လို့ဆိုပါတယ်တဲ့။ကိုခိုင်မှလည်းပေါ့ကွာပြန်လဲဆွဲမှုလူတက်မှုကျုံလုံးနဲ့လူငယ်တွေကိုကိုကန်နဲ့ MND ရနေပြီးတည်တံပေးလိုက်တယ်တဲ့ဆရာမြတ်ကိုခိုင်မျိုးနဲ့မှပြန်လဲဆွဲမှုလူတက်မှုကျုံလုံးလူငယ်မျိုးသားတို့နော်ကိုကန်တက်မှုတော့ပါတဲ့ MND ရပြီးခဲ့တဲ့မေလ20ရက်နေ့မှာတည်တံပေးလိုက်တယ်နော်တည်တံမှာပေါ်ပြတယ်ပြီးခဲ့တဲ့မေလ2020စနေရက်ကလည်းကိုခိုင်မျိုးနဲ့မှရှင်းနေရကလေးငယ်တို့ဆိုပါလူငယ်တို့ကပြန်လဲဆွဲတယ်ကိုတောင်းခဲ့တယ်နော်ရသူကျလို့သူလူငယ်တော့ဦးတည်တံပေးတဲ့ကိစ္စနဲ့ပတ်သက်ပြီးကိုကံဖွဲ့ရဲ့ပြန်ကြားရေးတာဝန်ခံဥယျာဉ်နိုင်ကတော့ကျွန်တော်ခေးရောင်ရဲ့အဲ့ကိစ္စနဲ့ပတ်သက်ပြီးအသေးစိတ်ကိုတော့မသိရဘူး။ဒီမှာကျွန်တော်2022ခုနှစ်မေလမလ25ရက်နေ့မှာဖန်တီးရမိပြီးတော့ယူအန်4000တန်ဖို့ရှိတဲ့ကားတစီနဲ့ယူအန်18တန်တန်နဲ့ကားတစီနဲ့၎င်းတို့ကိုယူလာခိုးယူလာတဲ့ငွေတွေကိုအမန်ဒီဘက်ကသိမ်းဆည်းထားတာတဲ့သိမ်းဆုံးသွားတဲ့ကလေးရဲ့မိသားစုမျိုးတို့ကိုပြန်လွှဲပေးခဲ့လို့တော့ဖော်ပြထားတယ်။တည်တံပေးလိုက်တာလေအဲတေယုတေယုပေါ့နော်ကိုကန်တမှာတေယုလူမျိုးရှိတယ်မြန်မာနဲ့တေယုမျိုးလို့ယူရတော့ဟုတ်တေယုပြည်ကြီးကဟာမဟုတ်လာရှုမျိုးရွက်ွက်ချုံမှလည်းစကားစားဝင်ရောက်ပြီးတော့စစ်စီရရှိရတာဟုတ်မဟုတ်လို့မသိဘူးနော်ပကိုးတိုင်းမှာကလေးငယ်လေးဦးတဲ့တင်ငန်းခွေခိုင်းစီပြီးတော့ကျောင်းဝင်းမျိုးမှာအလုခံခိုင်းနေတယ်ပကိုးတိုင်းကလေးငယ်လေးဦးပါတယ်လူတစုရဲ့ခေါ်ဆောင်တော့ခံရပြီးတင်ငန်းခွေခိုင်းစီပြီးဟုတ်မဟုတ်လို့ညီမလည်းမသိဘူးအဲ့မှာကိုရင်လေးတွေရှုပ်ပြင်းနေတဲ့ထဏာမှာရေးတာနော်နေရကိုပြန်သွားကြတဲ့ကိုခိုင် KBC 2မှာဆစ်ဆောင်နေပြန်လေထူအောင်ရေးတော့မှအကူအညီလေးလိုအပ်နေတယ်တဲ့နော် KBC လေရောင်းတဲ့နေ့မှာလည်းဒေတာကတ်ကိုစကားစားထပ်မဖမ်းကြည့်လိုက်တယ်ဟုတ်မဟုတ်တော့ညီမမသိဘူးမိုင်းကန်မျိုးမှာအသက်50အမျိုးသားတူက SSPB တပ်ဖွဲ့မှာပြစ်တက်ခဲ့တယ်လို့ဒေတာကတ်ကပြောတယ်ဟုတ်မဟုတ်တော့မသိဘူးတော့ရှမ်းတောင်မိုင်းကန်မျိုးနဲ့ရန်လူဂျေရအုပ်စုအလားဟိုအတန်းငါးရဲ့မြို့သားတူရှမ်းပြည်တူတက်ရေးပါတီ SSPB တပ်ဖွဲ့ကပြစ်တက်တယ်လို့ဒေတာကလည်းပြောနေတယ်တေဆုံးဦးကိုကြီးထွေးလာတယ်ပြီးခဲ့တဲ့မေလ19ရက်တော့တော်ရဲကိုကြွေးချဖို့သွားရမှာ SSPB တပ်ဖွဲ့ကဒီကနေ့မေလ21ရက်နေ့မှာအလောင်းဝင်ပြန်တွေ့ရလို့ပြောတယ်တဲ့ဒေတာကမြို့သားတူကအဲ့ဒီကိုကြီးထွေးကကိုကြီးပေါ့နော်ကိုကြီးထွေးရတဲ့ကြွေးချောင်းတာတဲ့နော်သူ့ရဲ့ခွေးပဲအိမ်ပြန်လာတယ်တနာဝါကအဲ့ဘက်ဒီမှာလည်းအဲ့လိုရှမ်းပြည်မြောက်ဘူးပါကိုခိုင်တို့တကယ်ကိုအိုက်ပက်ဒီမှာလည်းအရင်ကမှဆိုအလောက်တိမဆိုအခုကြာအရန်ကိုတည်လာဒီလူစုတွေလည်းဘာမှမဟုတ်ကြတော့ကောင်းကောင်းမေးရတော့လက်နက်ကင်တွေပေါ်များပြီးတော့ကိုယ့်ရဲ့အတိုင်းဒီကိုယ့်လူမျိုးကိုယ့်ပြည်သူတွေကြည့်ရှုအောင်မှာခုကဘာလဲဆိုလက်နက်နဲ့ပဲဖြည့်ချင်တာများလဲမိုင်းနေနေနေကြားရပြည်သူတွေမှာအရန်တနာဖို့ကောင်းတော့ဟိုဘက်နဲ့တွေ့နေတဲ့ဖန်ခါဒီဘက်နဲ့တွေ့လဲဖန်ခါရဟိုညီမပြောပြအနေထားပြောပြနော်ကြားရမိုင်းနေခါရဒီကြားစက်ကြီးကောက်တာပေးရစီးပွားရေးတိုးတက်အောင်လှုပ်ဆောင်လို့ရလာဆိုတော့ကောင်းကောင်းလှုပ်ဆောင်လို့မရအောင်
စီးပွားရေးလေးခြောက်နောက်သွားပြီဆိုရင်ဆက်ကြီးပေးရတာညာပြောဟိုဖွဲ့ပေးရဒီဖွဲ့ပေးကြတာပြည်သူရဘာမှမရှိဘူးအတော်ခွဲတော့လေဒီပါလူတွေလူကြတဲ့ဥမာတစ်ခုပြောပြပါဦးနော်အဲဒီဝပြည်သူတွေဒီဒီကိုရမြန်မာနိုင်ငံနဲ့ပြည်သူတွေကဝိုင်းမှုပြီးလူကြတယ်တခုပြင်ပြည်သူတွေရတဲ့အတေကပဲလုံနေရတာညီမပြောတာတိကျလဲလိုက်ကြတာကောင်းဆောင်ရေလောက်တော့လောက်တယ်မလောက်ဘူးညီမမပြောဘူးနော်ဒါပေမဲ့အဲ့လိုမျိုးပေါ့ပြည်သူလူထုတွေကခံစားရတာများတယ်အခုဆိုရင်ညီမတို့အများကြီးပဲညီမမပြောချင်တော့နော်အော်ခါကြမိုးရဲမှာလည်းပြည်သူတို့နော်အခုတတိထားမိလားအခုဆိုရင်ညီမတို့ဒီရခိုင်ပြည်နယ်မှာလည်းဒီစပားတွေစိုက်တဲ့တချို့ဘက်တွေပေါ့နော်စပားတွေတို့ပြန်ဆက်ရတဲ့စပားတွေအတွက်ရေဆိုးကုန်တာလေပြန်ပြန်ဆက်ရတဲ့စပားတွေအဲ့နောက်နေ့တော့ပေါ့ကွာသူကတနစ်ဆောင်လောင်တာပေါ့ဒီနောက်တနစ်ကိုရောက်ပြီဆိုရင်ခါတဲ့စိုက်ဖို့တော့အဲ့အရာတွေလည်းမိုးဆူတာရှိရအသင်းနဲ့ပြက်စီရချင်အဲ့တော့မြန်မာနိုင်ငံကဘာဖြစ်လာမလဲဆိုဘာဝဘေးရနေတယ်ရောက်ဝင်တာတကြောင်ဒါရီဆိုမောင်းမျောလိမ့်မထားတယ်ဘာဝဘေးရနေဝင်တာအဲ့ကြတော့ကျွန်တော်တိုင်းပြည်မှာအခုစစ်ကလည်းဖြစ်နေတော့ခါကြတော့ကုန်စည်လုံးတွေတက်တယ်မဟုတ်လည်းတက်တာပဲလေဘာလို့လဲဆိုတော့ဘာဝဘေးရနေပြီတော့ဘယ်သူမှမဆိုင်နိုင်ကြဘူးဒါရီကတော့ညီမတို့ဟိုပြောလို့မရတိုင်းထားလို့မရဘာဝဘေးရနေတယ်ဝင်လာပြီဆိုရင်ညီမတို့မတက်နိုင်ဘူးဟုတ်တယ်မလားအသင်းတွေရှားပါမှုလေလို့လို့ဖြစ်တာနောက်ကအသင်းတွေရှားပါတယ်ဆိုတော့စစ်ဆောင်လေးတိုက်ပွဲတွေဖြစ်နေလို့တင်းညာလေးရှားပါတယ်တလန်းနဲ့တလန်းမတော်လို့အခုဟာကြညီမတို့ဒီတဘာဝဘေးရနေဖြစ်တဲ့အတွက်တင်းညာလေးမဆိုင်ပြောနိုင်လို့တဲ့အလိုလိုဟိုထွက်နှုံးရနေတော့ခါကြဈေးဝယ်ပေးစားတော့ပေါ့ကွာတနေ့နဲ့တနေ့နဲ့ကလည်းအများကြီးမတော်နိုင်ခုစစ်ဖြစ်နေပုံဆိုရဲအဲ့တော့ဘယ်လိုကြီးခံရလဲတည်သူကြီးပဲနော်လောပါစင်တာဒါမျိုးပေါ့ကွာအဲ့တော့ခါကြနိုင်ရတနေ့တခြားနေဘာဖြစ်တော့ဆိုဒီနှစ်နှစ်ကျော်ကာလမှာနိုင်ရတအားကိုချိနေနေတချို့လူတွေတတိမထားပြီးလို့အခုဆိုရင်ဒီ RFB DVD လက်မှာဒီနေ့ကြာကြော်ညာလိုက်တယ်။မွန်ပြည်နယ်ဘက်ကဟိုတယ်တွေဆိုလဲအလုံးကနေအဆင်ပြေလို့ပြေးရရရှိတယ်။ဒီတန်ရတာခီးဆိုအဲ့တယ်လေတိတ်မလာအောင်။အဲ့တော့တိတိကျကျနှစ်နှစ်ကျော်ကာလမှာတွက်ကြည့်လိုက်။မြန်မာနိုင်ငံရဲ့ထွက်တော်အစီအစဉ်လုံးမှာရှိနေလေများသလိုကိုယ့်ရဲ့ဒီလက်ရှိလေပတ်နေတဲ့ဒီဟိုတယ်တွေဘာရင်းရတခြားလူတွေဖွင့်နေဟာရဲဆိုလဲ။မြန်မာလို့ပြေးရရရှိတယ်။လူတွေဖွင့်လာထားတယ်။ဘာမှတိတ်မရအောင်။အလိုမျိုးတွေပေါ့ကွာ။နောက်ဒီပြည်သူလူထုတွေကိုရောင်းအောင်မလားသူလဲပြဒီပေါ့ဒီအလှပပပူးတွေနဲ့ပတ်သက်တာဟန်နီခရက်တွေလို့ပါရလို့ပေါ့နော်ဒီလိုမျိုးပပူးနဲ့ပတ်သက်တာတွေဆိုလည်းဘယ်သူမှအလှပိုက်လည်းမလာကြည့်နိုင်ဘူးပေါ့ကွာပြောကြချင်တာအလိုမျိုးနိုင်ငံခြားလိုက်ပါရင်တော့လာရည်အခုကြောင့်အလိုလည်းမကြည့်နိုင်အခုဘာမှမစီးပွားတွေကဘာဖြစ်လဲဆိုတော့အခုဒီထိုင်းနိုင်ငံတို့ဘာလို့မှကြတော့ဒီစီးပွားရေးဆောင်တွေလည်းတွားရတဲ့အဲ့မှာတော့အဆင်ပြေတယ်ဥပမာတိုက်တန်းတွေဘာညာရဥပမာတခြားနိုင်ငံတွေလည်းပြေတယ်ဥပမာဒါတော့မှအခုအချမ်းနိုင်ငံတွေလည်းဆစ်ဖြစ်နေဆူရမတို့လည်းအကြီးကျယ်ဖြစ်တာတို့လည်းအစားအသောက်ရိခိုင်လို့နော်မင်းရဲ့မိခေါင်းဆောင်မှကြည့်လိုက်တာဒါမျိုးပေါ့ကွာအဲ့ဒီနောက်မြန်မာနိုင်ငံကတော့ဒီတိုက်ပွဲနည်းနည်းကျော်ကာလမှာတဘောကဘီယန်နေတီရောစားနေရိခိုင်ရောဖိရိရီကာကွယ်စည်းမထိုးရတယ်ရောနောက်ဆေးကုသမှုလုံလောက်စွာမရလို့တိုက်ပွဲတွေမှာတည်ရလို့ဒီတော်တွေမှာငှက်ဖျားမိလို့တည်ရလို့ဒီအကြောင်းမျိုးအကြောင်းမျိုးတစ်ချက်ခံရတာလေးလို့ဒါမျိုးပေါ့ကွာပြီးတော့ခိုးဆိုးလူနိုင်တဲ့တစ်ချက်ချင်းခံရတာလေးလို့တကယ်လည်းမြန်မာနိုင်ငံမှာတော်တော်လေးစိုးရွားလာ။ညတ်ပြောပြနော်။ဒါမျိုးရှိတယ်။ဟုတ်ကဲ့။လူတွေတတိမိထားမိလို့ကတ်ကြီးဆိုင်နေတယ်လား။တကယ်ကိုကတ်ဆိုင်နေ။နော်။ကတ်ဆိုင်နေဘာသာရေးတရားမှလည်းဘယ်သူမှကောင်းကောင်းမလုပ်နိုင်တော့ဘူး။တကယ်တော့အဟုတ်ပြော။ဖုန်းကြီးတွေကမှပြန်လုံတော့မှုတာတွေဆိုအများကြီးပဲနည်းနည်းကြောက်ကြတာမှာဘာသာရေးတရားလည်းဘယ်သူမှကောင်းကောင်းမလုပ်နိုင်ဘူး။ဒီလိုမျိုးစိတ်တည်နေတယ်။ညီမမမီးကတော့ပေါ့ကွာဒီတရားထိုင်တာဘာညာတော့ရတယ်အဲ့လိုမျိုးပေါ့နော်။တနိုင်ပြီမမီးကတော့ညီမပြည်တက်ကိုအများကြီးစွတ်တောင်းပေးတယ်။အေးအားလေးပြောပြပါနော်ခါကြတနာခုကောင်းတဲ့ဘောကကလေးရေလေးတိုက်ပွဲကြရင်မမွေးရကလေးဆိုဘာမှမထိုးတော့သေးဘူးအဲ့လိုမျိုးလေးနော်အားလုံးပြောပြအဲ့တော့ခါကြတော့ညီမအားလာလေးပဲဖတ်ပြပါနောက်တစ်ခုကကြညီမဖတ်ပြမယ်ဟာကြတော့နောက်တစ်ခုကကြတော့အာဟိုပေါ့ကမဲခေါင်းလေးကလာညီမဖတ်ပြနော်နည်းနည်းလေးဖတ်ပြပုံမှန်အာမဲခေါင်းလေးကလာမက်အော်အမေရိကန်ထံမှာအချက်လက်တွေပေးမှုနေတဲ့ EU ပါတဲ့စံချိန်တင်ဒဏ်ကြီးပေါ့ကွာဒေါ်လာ 1.3 ဘီလီယံနဲ့ဒဏ်ရိုက်တယ်တဲ့တက်ရိုက်တယ်တဲ့ဟုတ်လား3ဘီလီယံတက်ရိုက်တယ်ဒဏ်ရိုက်တာညီမပေါ့နော်မဲခေါင်၂၂ရက်နေ့ကိုကြီးအချက်လက်လုံးကျုံလှုပ်ရှားသူဩစတြေးလျသားပေါ့မရှာရန်ကိုမဟာဥရောပတိုက်ကားတဲ့သုံးဆွဲသူတွေစီမှုရဲ့အချက်လက်တွေကိုအမေရိကန်ထောက်လှမ်းရေးထံပေးပို့နေကြောင်းနဲ့ဥရောပသားတွေကိုရေးလုံခြုံမှုအချက်လက်တွေမကားဝယ်ပေးကြောင်းအဆိုပြုတိုက်တွန်းတောင်းဆိုရနိုင်တဲ့ဥရောပသမဂ္ဂ EU ဟာရဲ့မက်ကိုတဲ့စံချိန်တွေတန်ငွေဒေါ်လာ1.3ဘီလီယံတန်ရိုက်ကြောင်းနဲ့တန်ရိုက်ကြောင်းပေါ့မေ22ရက်နေ့မှာအတည်ပြုထုတ်ပြန်ခဲ့တဲ့ဥရောပအစီအစဉ်ဆုံးတရားရုံးနော်တရားရုံးကပေါ့ကွာအဲ့ဒါ
2020ပြည်နှင့်အမေရိကန်နဲ့ EU ကြားမှာတည်ဝင်အချက်လက်တွေနဲ့ပြောင်းပြောင်းပြီးချင်းဘွာရာကိုပေါ်ဖြစ်လိုက်ပြီးတော့မနစ်ကဥရောပသားတွေရဲ့ကိုယ်ရဲ့အချက်လက်တွေကိုကောက်ွယ်ပြီးရတဲ့နေဆက်ဖြတ်ကျော်အချက်လက်ပြောင်းပြောင်းချင်းမလုပ်ရတဲ့ဆိုတဲ့သဘောတူညီချက်တွေကိုလက်မှတ်ရေးထိုးခဲ့ပါတယ်တဲ့အဲ့ဒါအိုင်ယာလန်ရဲ့အချက်လက်ကောက်ွယ်ရေးကော်မရှင်မှာကဒီနေ့ဒီဥရောပဟာဥရောပကတုံးဆွဲသူတွေရဲ့ကိုယ်ရဲ့အချက်လက်တွေကိုအမေရိကန်ထံကိုပြပုံနေစေဖြစ်ကြောင်းတာဟာတဲ့ဂျက်နီဖာဒန်ပါလေကွာအဲ့ဒါဒီမှာလည်းကောင်းကောင်းမဖတ်တတ်ဘူးနော်အဲ့ခါကျအဲ့ဒါပေါ့ကွာဒီပြောမယ်ဆိုရင်တော့ဒီသူများရဲ့အချက်လက်တွေကိုပြီးတာဖောက်တာဖြစ်တယ်ပေါ့အနော်ပြောမယ်ဆိုရင်တော့နော်အေးအဲ့တော့ပြောပြဖောက်ချိုးဖောက်တာဖြစ်တယ်ပေါ့နော်စုံစမ်းအတည်ပြုခဲ့ခြင်းနဲ့မဟာကုမ္ပဏီရဲ့တမန်ရဲ့အကြီးအကဲဆုံးတန်းရိုက်ခတ်မှုဖြစ်တယ်ဥရောပသမဂ္ဂဒေါ်လာ 1.3 ဘီလီယံထက်ရင်ကြောင့်ကြေညာခဲ့ကျောင်းဆရာဒါမိုးကြီးကလက်မရည်ထူထားတယ်လူမှုလုပ်တဲ့အတွက်ဒါဟာတော်တော်လေးကိုဒါစီးနေစီကံကိုဥဒေကိုချိုးဖောက်လိုက်တယ်ဆိုတဲ့ပုံမှန်ရေးထားပေါ့ GDR GDPR ကိုချိုးဖောက်တာဖြစ်တယ်လို့စုံစမ်းအတည်ပြုတယ်တဲ့မဲခေါင်းတွေကမှရေးထားနော်မှတ် credit ပေးပါတယ်နောက်ကကရင်နီစစ်ဆောင်စာတင်ကြောင်းတစ်ခုကိုတဲ့ SSRU SSRU ကလောက်အားနေမှုကြီးကိုနေတယ်တဲ့နော်အရေးပြပြဿနာတွေလည်းခရီးဆိုင်ပေါ့နော်အရန်ဖြစ်တယ်ရန်ရန်ရွာသားအဆက်ပြပြတဖို့မှာပြတ်တက်တယ်မိခေါင်မဟုတ်တယ်မတူတကွာလုံးဆိုင်ရာလုံးကျုံရေးကိုဆိုးရွားဆုံးစင်ခေါ်နေတယ်လို့တရုတ်နဲ့ပြည်တည်ဝင်ကြီးချုပ်ကပြောတယ်တဲ့ဂျာဂျပန်နိုင်ငံဟီရိုရှိမာမြို့မှာကျင်းပနေ G7 ထိပ်သီးအစည်းအဝေးမှာတရုတ်ကကမ္ဘာလုံးဆိုင်ရာလုံးကျုံရေးနဲ့တာယာဝါပြောမှုဆိုးရွားဆုံးစင်ခေါ်နေတယ်လို့ပြည်တည်ဝင်ကြီးချုပ်ရှင်ပြည်တည်ဝင်ကြီးချုပ်တရီရှိဆူနာကဝေဖန်ပြောကြားတော့ပါလေနော်အလိုရရှိရင်ပင်လောင်းမျိုးနဲ့မကြည့်ရမတရွမှာလဲတနက်နဲ့လက်ဝေးရမယ်လို့ပြန်လို့ပြည်သူစကအမိထုတ်တယ်ဒါပါပဲနော်နောက်ချိုးမှာလဲတိုက်ပွဲတွေညင်နေပြီမင်းလဲစစ်ဆောင်ပြီးနေရပြန်မှုတမလုံးချုံသေးဘူးတဲ့နော်အဲ့ဒါပြောရညီမပြောရာအိမ်မှုလည်းများပြတ်တက်ခံရတယ်တဲ့30မျိုးရွာတရွမှာနေခိုင်းတဲ့ရာအိမ်မှုပကိုးတန်းတာအုပ်တွေမျိုးနဲ့30မျိုးမှာအိုင်ကရုံကြီးရွာမှာရွာတရွမှာနေထိုင်သူရာအိမ်မှုတန်းထုံအောင်စနေနဲ့မြင့်စိန်လို့နော် PDF နဲ့တာဝန်ကြီးကုန်းတပ်ဖွဲ့တို့မှာပူးပေါင်းပြီးတော့မေလ21ရက်နေ့ည7နာရီကျော်မှာပဲခူးတိုင်းမြို့ပြအထူးစစ်ဆေးရေးဖြစ်ပြခဲ့ရှင်းနေခဲ့တယ်လို့ပြောတယ်မေခေါင်းဒေသမှာအခုဆွဆဲမှုတွေနဲ့ပတ်သက်ပြီးမေခေါင်းဒေသနာအနေနဲ့တိကျအတည်ပြုတာတော့မရှိသေးပါဘူးတဲ့နော်အခုတောင်ကြီးမြို့ထံမှာလည်းစိုက်ကယ်နဲ့စီးတွေတိုက်ကြတယ်ကွာဂရုစိုက်ကြနော်စိုက်ကယ်တိုက်တာတွေဒီလောက်တဦးကအတန်းနဲ့ဆူနေရတယ်ချမ်းပြည်တောင်ပိုင်းတောင်ကြီးမြို့အထွတ်မှာလည်းတောင်ကြီးတချီလေးကားလမ်းမှာအိုက်ပတိလည်းအရင်တိုက်တာပဲဒီလောက်ခရိုင်နဲ့လည်းတိုက်ပွဲလေးပေါ့နော်ဒီစကားဆာနဲ့လည်းဖြစ်နေတယ်ဒီလောက်ညီမကြည့်လိုက်တာတွေ့လိုက်တယ်ပေါ့နော်အဲ့ဒီကဘာလဲဆိုဝိုင်းမော်မှာစကားဆာနဲ့ကိုရက်ကလေးဖြစ်နေပေါ့အခုထပ်ဖြစ်တာလားမသိဘူးခရိုင်နဲ့တိုက်ပွဲဖြစ်တဲ့ကချင်လုံးမြောက်ရေးတပ်ပြောခရိုင်နဲ့လူစုပြည်သူစစ်ပေါင်းတပ်တူကြမှာဝိုင်းမွန်မျိုးနဲ့မှာစရုံမျိုးအဝေးမှာတိုက်ပွဲဖြစ်ပေါ်ကြောင်းလူစုပြည်သူစစ်တို့ကပြီးဆုံးကြောင်းပြောတယ်အဝန်ကောင်လူစုဖွဲ့နဲ့ဖြစ်တာလူစုပြည်သူစစ်နဲ့နော်အဲ့တော့ညီမပြောမယ်တိုင်းရင်းသားလည်းမတည့်ကြအောင်နော် A1 တောင်ကြီးပါမှာတဲ့စရုံရေကွန်ကြားမှာ KIA တပ်ဖွဲ့အခွန်ကောက်တီ KIA တွေဒီမှာလေးနဲ့7နိုင်ခင်မှာညနေ3နာရီထိတနက်ခတ်တန်းကြားအတီး A1 ကောက်တီတာမြူတာတူဖြစ်တာတော့ဟုတ်တယ်တဲ့အသေးစိတ်တော့မသိရဘူးတဲ့ That's Sandy Phone မှာရေးတာနော်ဟုတ်တယ်ဒီလားဖားကတ်မြူတာတူဦးလည်းပြစ်ခံရတာနောက်တစ်ခါကျညီမဖတ်ပြမယ်အဲ့ဒါကတော့ဗာလဲဆိုတော့ညစ်ဆုံးကြေးရွာမှာဂျင်းခရင်တရာအနီမှာယနေ့နဲ့ဆင်းလိုက်ခံပြတ်တမ်းသွားပါလေပြည်သူများစကားစကားတော့ဒီပြေချက်ဆိုအောင်သူတို့အိမ်မှာစစ်စီရေးတွေလုပ်နေတာကဲအဲ့တော့ထားပါပြီညီမလည်းတရင်လေးအများကြီးပဲပြီးတော့ညီမတရင်ကိုကြည့်လိုက်တယ်ထိုင်းနိုင်ငံမှာဖြစ်သွားတယ်ဒီလားအားကြတော့ဒီမိမလေးရပေါ့ကွာသူကဒီမော်ရယ်လို့ပြောတယ်ပြီးခဲ့တဲ့ AB လာ29ရက်နေ့ကတေးရလို့ပြောတယ်မိမလေးတယောက်ကသူကပြောထားပေါ့ကွာနော်ညီမအဲ့ဗီဒီယိုဖိုင်ကိုကြည့်လိုက်ရတာအဲ့ဒါပါလဲဆိုချစ်သူကောင်းလေးကိုယုံစားပြောဟိုတယ်ကိုလိုက်သွားမိတယ်မော်ရယ်မင်းမိလေးရဲ့သူကအဲ့မော်ရယ်ကရုရှားတယောက်ကကျတော့သူ့ရီစာပိုလန်အဲ့မှာတော့ဟိုတယ်မှာချိန်တွေ့ပြီးတော့ကောလင်နာဆိုလားသူ့နာမည်ကဒီလားထိုင်းနိုင်ငံမှာဖြစ်သွားတာနော်အဲ့မှာတင်ထားတဲ့အမလေးနာမည်ကအဲတင်လာတာကတော့ပေါ့ကွာသူကတော့ဒီသူကဒီတရင်နေတိစက်တဲ့သူပေါ့နော်နော် COLLECTTV ကနေပြီးတော့တင်လာတာအဲ့ဒါချစ်သူကောင်းလေးကိုယုံစားပြောတယ်လိုက်သွားပြီးတော့မော်ရယ်မလေးရဲ့အဖြစ်တဲ့ကောင်းမလေးကလက်ချသူမော်တယ်ကောင်းလေးကပုံလန်နိုင်ရတာ
အစိမ့်စိမ့်မောမောကောင်မလေးကိုပြောပြပါတော့ဖြတ်တော့ပြီးတော့တက်ပလိုက်တာဘာကြောင့်လဲတော့မသိဘူးအဲ့ဒါထိုင်းမှာဖြစ်သွားတာဒါပေမဲ့အဲ့ကောင်ကိုဒီတက်စီသမားကနေပြီးတော့ဒီပေါ်တော့မတင်ရလို့ဆိုပြီးတော့အရင်ကဖုံးဆိုင်တာအဲ့မှာဘလို့ကြောင့်လဲမသိဘူးသူကလွတ်တော့လွတ်တော့ခါကျသူ့ကိုခုဘက်မှာမိတာကမ္ဘောဒီးယားဘက်မှာလာမသိဘူးမိတော့ခါကျတော့ခွေးကအနက်ခံပြီးတော့အဲ့ဒါလေးမိတော့အခုတော့ဘလို့ဖြစ်သွားလဲညီမမသိသေးဘူးပေါ်တော့အေးအဲ့တို့ကပုံလိုက်ဟာနော်တနာပါလေကောင်မလေးချော်လာမိနေမိုးရေကောင်မလေးရချာတူအမအဲ့ဒီညီမပြောတဲ့ channel ကိုတွားကြည့်လိုက်ပေါ့နော် COLLECT ဘာနာပေါ့ကောင်းတယ်နော်ဒါပါပဲနော်အားလုံးပြန်ဆက်ပါအားတိပါ